ပြီးတော့ဒီ area ကိုလိုချင်ဟောဒီဖြည့်လေးကို modulus ထည့်ပါတယ်
ဒီတိုင်းထုတ်လိုက်ရတယ်။ဆီယမ်မျက်စိရင်တောင်းလို့ 1 by 2 ကိုပုံထုတ်လိုက်တာပါ 1 by 2 e minus 1 unit square ဆီယမ်လို့ 1 by 2 ကိုပုံမထုတ်ချင်ဘူးဆိုလဲ 1 by 2 e minus 1 by 2 ဆိုလဲရပါတယ်အဖြေလေးက unit square ပေါ့ not area ဆိုဒါဆိုရမယ်ထင်တယ် graph လေးလဲဆွဲတတ်မယ် ဆီယမ်တို့ရှေ့မှာတင်ခဲ့တဲ့ substitution method လေးကိုလည်းပြန်မှတ်မိမယ်လို့လည်းယူဆပါတယ် okay ဒါဆိုရင် number c လေးကိုရသွားပြီလို့ယူဆလိုက်ပါမယ် number d မှာပြန်တွေ့ကြရအောင်